အလုံးမဲမင်္ဂလာပါဖခင်ရဲ့အစ်စ်ဖန်ဆင်းသောနေ့တစ်လေးမှာအလုံးနဲ့မမြင်ဘူးတဲ့သူတွေနဲ့လည်းတွေ့ဆုံခွင့်ရတယ်မိတ္တဟာယဖွဲ့ခွင့်ရတဲ့အတွက်ရှေးဥစွာချိန်တိုင်းလုံးစုံတို့ကိုပြင်ဆင်ပေးပြီးတော့မှလမ်းပြပို့ဆောင်ပေးတဲ့ဖခင်ရဲ့ကျေးဇူးတော်ရှေးဥစွာချီးမွမ်းချင်ပါတယ်ကျမတို့ဒီနေ့အသက်ရှင်လာခဲ့တာကျမတို့နားမှာကျမတို့ချီးရတဲ့မိသားစုဝင်တွေတငယ်ချင်းတွေမိတ်ဆွေတွေအပေါင်းအသင်းတွေတယောက်ပြီးတယောက်မရှိကြတော့ဘူးပေါ့เนาะအကြောင်းမျိုးမျိုးကြောင့်မရှိကြတော့ဘူးတယောက်ပြီးတယောက်ကျမတို့ဆွန့်ခွာသွားကြပြီဆီကျမတို့အဲ့လေဘယ်တော့ရောက်မလဲကျမတို့မသိဘူးမနေ့ပြန်ဘာဖြစ်မလဲကျမတို့မသိဘူးမနေ့ပြန်မပြောနဲ့ခဏနေနောက်5မိနစ်နေနောက်10မိနစ်နေနောက်တစ်နာရီနေဘာဖြစ်မလဲတောင်မသိတဲ့အချိန်မှာကျမတို့အနေနဲ့ကျမတို့ရဲ့အသက်ဝိညာဉ်အတွက်ကျမတို့ကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါတယ်နောက်ဆုံးတော့ကာလာရောက်လာပြီမိတ်ဆွေကျမတို့ရဲ့ထာဝရအိမ်တော်ကိုသွားဖို့ရန်အတွက်ကျမတို့ထာဝရအိမ်တော်ကိုသွားတဲ့လမ်းကိုကျမတို့တိတိကျကျတည်တည်ချာချာရှာဖို့လိုပြီးတည်ထားဖို့လိုပြီးကျမတို့ဒီမှာချီးမွမ်းနေပါဇက်ကသာချီးမွမ်းနေတာစိတ်ထဲကနေဘာမှမတို့ထိပဲမထိတွေ့ပဲနဲ့ဒီကနေပြန်သွားမယ်ဆိုရင်မိဆွေမဖြစ်ဘူးပေါ့နော်ဆိုတော့ဒီနေ့ဒီချိန်လေးမှာရတဲ့အချိန်လေးကိုတန်မိုးရှိစွာအသုံးချပြီးတော့မှနှုတ်ကပတ်တော်ကိုလည်းတည်ချာနားထောင်ပြီးတော့မှကျမတို့ဒီတကွကျမတို့ထာဝရအိမ်တော်ကိုဘယ်နှစ်ပြချင်သွားမှာလဲမသိရအတွက်ဒီလမ်းကိုအတူတူကရှာထားဖို့လိုပါတယ်ရှာတွေ့ဖို့အတွက်လည်းမျောလင့်ပါတယ်ဆိုတော့ဒီနေ့မှာမမျောလင့်မမျောလင့်တဲ့တစ်နေ့နေဝင်ခဲ့ရင်ဆိုတဲ့ချင်းလေးနဲ့ကျွန်တော်ချီးမွမ်းချင်ပါတယ်မနက်ဖြန်နေဟန်ကားရောမပိုင်ဘူးနော်ဒီလောကကြီးကမတည်မြဲI'm not afraid to die.
ရှင်သားရေကောင်းချီးပေးပါစေ. Thank you.